အဲတက်ကဆက်ယုံအောင်ထုတ်လို့ရတယ်လက်နဲ့ကအဖေနဲ့မွေးမှရဒီကလေးတွေကမွေးရတော့မွေးရတယ်ထွက်ဆော့ကြတာဟုတ်ထွက်ဆော့တော့အဲ့လိုဖားရှာငားရှာအဲ့လိုရှာရင်းနဲ့ပြန်လာရင်းနဲ့တနက်ကိုတယောက်ကို၄၅လက်၄၅လက်ထမ်းလာလာပါဘူးမလာရအခုကြုံးမဲ့ဟာကကြတော့ဒါလက်နက်နဲ့ပတ်သက်တဲ့ဟာလက်နက်ဆိုတာစစ်ကောင်စီကကောင်းနေကလက်နက်ကိုဘလို့တံပိုးထားတယ်ဆိုတာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးအဲ့ဒါကတော့ဒါမုံရွာတိုးဂိတ်မှာဖြစ်သွားတဲ့ဟာပေါ့နော်အဲ့ဖြစ်စင်မှာတော့မိုင်းခွဲတိုက်ခိုက်တာမိုင်းခွဲတိုက်ခိုက်တာထူးခြားတဲ့ဟာလေးလည်းတွေ့ရအဲ့ဒါတော့ဒါကျွန်တော်ဟိုးရင်တော့ဆိုရင်ဒါကျွန်တော်မြေကန်နေရာမှာကတ်ပြီးတော့ဆွဲမိုင်းဆွဲတာတော့ဘာလို့အဲ့လိုလုံးတဲ့ဒါအမှုချင်းနေရှိကြတယ်ပေါ့နော်အခုကကြတော့ခေါင်မိုးမှာကတ်တာခေါင်မိုးမှာကတ်ထားပြီးတော့ကင်ထုတ်လိုက်တယ်အဲကင်ထုတ်လိုက်တဲ့အချိန်မှာပထမဖြစ်စဉ်တစ်ခုမှာကြဒီဘက်တောက်အဲ့တောက်မှာရှိတဲ့ခေါင်နှစ်ယောက်အဲ့ထက်တစ်ယောက်လစ်သွားတယ်ပေါ့နော်လစ်သွားတယ်ဟိုခေါင်ထဲကလည်းချစ်ဖို့ကောင်းတယ်လာကြည့်တယ်တေဝိုင်းဆိုတာနဲ့ထားခဲ့တယ်ပေါ့နော်အဲ့လိုပုံစံမျိုးတွေ့ရအဲနောက်ဒုတိယဖြစ်စဉ်မှာပို့ဆိုးတယ်အဲ့ဒါဟိုဘက်ညာဘက်ချမ်းမှာအဲအဲ့မှာလည်းအဲ့လိုပဲခုနလိုကွဲတယ်ပေါ့နော်ခွဲပလိုက်တယ်ခွဲပလိုက်တဲ့အချိန်မှာအဲနှစ်ယောက်လုံးလွင့်သွားတော့မြင်လဲဒါပေမဲ့အဲတစ်ယောက်ကမထိဘူးတယောက်ကတော့အဲ့နားတွေလူးလိမ့်နေပါတော့လူးလိမ့်ခဏလောက်တော့လိမ့်လိုက်သေးတယ်ပြီးတော့ညင်သွားတော့အဲ့မှာသူကချီတုံချာတုံဖြစ်နေတာအဲ့ကောင်သူကိုယ်တိုင်လည်းကြောက်နေပြီးတော့သူကပြေးရမှာအဲ့မှာသူကဒီကောင်လာပြီးတော့ကန်ကြီးသေးတယ်ကန်ကြီးသေးတယ်ပြီးမှသူကလုံးဝအဆင်မပြေတော့ဆိုတော့ထားပြီးတော့သူပြေးရမလို့လုပ်သေးတယ်နောက်ကြောင်မဖြစ်သေးပါဘူးဆိုပြန်လာပြီးတော့တနက်လေးကောက်သွားလူကိုမဆွဲသွားဘူးသူတို့ရဲဘော်ရဲဘက်လေးဘုံကသိရမှာလူကိုမဆွဲသွားဘူးတနက်ကိုပဲဒါသူတို့ကဟိုပို့ပြီးတော့တံမိုးထားတယ်ဆိုတဲ့ဟာမျိုးပေါ့နော်ဟာမင်းတနက်မြူခဲ့ဘူးလားဆိုတဲ့ပုံစံမျိုးတွေလည်းတခြားမြင်နေရတာဟိုမြင်နေကြနေရဆိုတာအဲ့ခုလေအဲ့ဟာကိုတကယ်တက်တည်ပြစရာဖြစ်စဉ်တစ်ခုမြင်ရတယ်ပေါ့နော်အဲ့အရမ်းပတ်သက်လို့ဟိုဘာပြောချင်စစ်တပ်ကညီလေးကအဲ့ဒါနဲ့ပတ်သက်လို့ကိုတို့လည်းဒါအရင်တော့အများကြီးပြောခဲ့တာပြောခဲ့တော့ तू ကအဲ့ဒီဂျင်းကအဲ့ဒီဟို brain wash ကတောက်လျှောက်ကမင်းနေတယ်ဟုတ်တယ်ဘာလို့ဆိုတော့အခုလက်ရှိဒီနေ့ဒီချိန်ထိစစ်တပ်ကအဲ့ကောင်ကြီးအညံ့မခံသေးတာဘာကြောင့်လဲဆိုတော့အဲ့ဒီဒီ NND ကဘာဖြစ်တယ်တရားဟိုဒေါ်ဟောင်းသန်းစုကြည်ကဘာဖြစ်တယ်ဟာဒီ NUG အစိုးရကဘာဖြစ်တယ်ဟိုတော်လိုင်းတက်ဝဲ CDN လောက်ွားတဲ့ကောင်ကြီးကဘလို့ဖြစ်တယ်ဆိုတဲ့အခါတွေက तू ကတောက်လျှောက်ရိုက်သွင်းနေတာကို तू ကတားချော့တေးလို့ဖြစ်နေတယ်သူတို့ကမနေ့တန်းစီရင်ပြောလိုက်ညတန်းစီရင်ပြောလိုက်ညဟိုလူပြိုဘားတိုင်းမှာဆိုလို့ရှိရင်လည်းည9:00နာရီလူစင်ပြောလိုက်တန်းစီရင်ပြောလိုက်နဲ့ပြတော့ဟိုဘူလောင်းတော့ဆိုလို့ရှင်ခေါ်ထဲမှာရှောက်ပြီးခေါ်ထဲမှာရှောက်ပြီးတော့မှတရားဟိုအဓိကထွက်မပြေးအောင်လို့ဒီတင်းနိုင်ကြံ့ခိုင်မှုကိုခံနိုင်အောင်လို့တင်းနိုင်ကြံ့နိုင်မှုကိုခံနိုင်အောင်လို့ဆိုပြီးလမ်းလျှောက်ပြောအဲ့ဒါပြောရင်းနဲ့တခါလေးအိပ်ပြောသွားတဲ့ညတွေရှိခဲ့ဘူးနားထောင်လို့ကောင်းတယ်ဗောနော်တော်ကီကောင်းတဲ့စီနီယာကြီးနဲ့တွေ့ရင်အဲ့ဒီညသူ့လှည့်ကြလို့ရှင်နားထောင်ကောင်းတော့မယ်ဗောတရားဒီလိုမျိုးအဲ့တော့ဒီကောင်တွေကအဲ့ဒီတားချော့တေးလို့ဖြစ်တယ်အဲ့ဒီဟာတောက်လျှောက် तू ကပြောနေတာဘလို့ဖြစ်တယ်ညာလို့ဖြစ်တယ်ဆိုတဲ့ဟာ तू ကဟိုပြီးချားပြရှင်းလင်းပြီးမှုကိုသူကဓာတ်ပုံမှတ်တမ်းနဲ့ပြန်ပို့ပါတော့ဘာလို့အထက်ဌာနတွေတောင်းတော့သူအဲ့ဒီဂျင်းတွေကမိတယ်အဲ့တိုင်းပဲဒီဂျင်းကလည်းသူကညဒီစစ်တပ်ရဲ့တမိုင်းကိုတောက်လျှောက်ကြည့်ကြည့်လိုက်ဟိုဘယ်နှယောက်ကြာဆုံးသွားလို့ဘယ်နှယောက်တေသွားလို့เนาะတည်ရင်မှုကိုအေးအေးရွယ်သွားတခါမှရှိဘူးဟုတ်ဟုတ်လက်နဲ့ဘယ်နှလဲပါသွားလို့အဲ့ဒီကြာဆုံးသွားတဲ့လူတေဆုံးသွားတဲ့လူတွေဟိုကဲအလောင်းနေနားမှာကြံခဲ့တဲ့တနက်ကိုဒီဘက်ကတော်လိုင်းတက်ဖွဲ့ကရောင်းကောက်သွားနိုင်တယ်ဆိုလို့ရှိရင်လက်နဲ့ပါမှာအေးယူတာတိုင်ပတ်ပြီအဲ့ခါကျဟုတ်တယ်သူအဲ့တော့သူဘွားကိုသူ့ရဲ့တလန်တင်းမှုကအဲ့ရနေတင်းမှုပြီးွားရင် G1 ဖြစ်မယ် G1 နေဗျူဝါမှုဖြစ်မယ်ဆိုတော့ဗျူဝါမှုကလည်းသူပြီးရင်တက်မှမှုဖြစ်မယ်ဆိုတဲ့အခါကျတော့ဒီကိစ္စကိုအဓိကလက်နဲ့မဆုံးရှုံးမှုအတွက်ပဲသူတို့ကအာယုံဆိုင်တော့တယ်အစနေကသူတို့ငါရှိငယ်ဘွားနေကအဲ့ဒီကပါလာအဲ့ဒီအဲ့တော့သူကတခုခုဆိုလို့ရှိရင်ကိုရောဟိုးအရင်တော့ငငယ်တော့သူဒီဟိုမှာဟိုတက်မှ၃ဘက်မှာဖြစ်စဉ်ဖြစ်တယ်ကိုရိုတက်မိုင်းဆွဲခံရတယ်မိုင်းဆွဲခံရတဲ့အချိန်မှာမိုင်းဆွဲခံရလို့တက်မှလန့်ကြရတယ်ကိုရိုမိုင်းတန်ကိုဂျင်းဆိုတဲ့အတန်ကိုတက်မှကြရတယ်ကြတော့တက်မှဆက်ကလန့်ခေါ်နေပြီဒါပေမဲ့ကိုရိုကချက်ချင်းဆက်မထောင်နိုင်လိုက်ဘူးခဏကြာကမှ7မိနစ်လောက်ကြာကမှဆက်ထောင်တဲ့အခါလေကြာတယ်ကြောက်ဟာတက်မှအော်ဟင်းနေစူးညံ့နေပြီခေါ်နေတော့ကိုရိုကပြန်ဆက်သွက်လိုက်ရတဲ့အခါမှာဒီလိုဖြစ်သွားပြီအစိုးပြီးတော့မှတက်မကိုပြောပြတဲ့အချိန်မှာတက်မချက်ချင်းမေးတဲ့မိကုံးကတနပ်ပါဝါသေးလားတရင်တို့မေးရလူဘယ်နှယောက်ဘာဖြစ်သွားလဲဟာဒဏ်ရာရတာမင်းနဲလားများလားခြေဝါးတွေရောလုံလောက်ရလားမင်းသူတို့စီကဟိုတက်မနေ
တကယ်လို့လိုအပ်မှုရှိလို့ဆင်းပြေးလာမယ်ဆိုရင်တော့ဆင်းလာပြေးမယ်ဆိုရင်တော့ဟိုနိုင်ရွက်တဲ့ပုံမဆင်းရဘူးကိုကိုတို့စီကိုရောက်ဖို့အဲ့တက်မကုံအဆင်းမှာပဲမိုင်းဆွဲခံရတာပေါ့နော်အဲ့ဒါကို तू ကလိုအပ်ချက်ကိုအရင်မမေးဘူးတနက်ပါသွားလားဆိုတော့အရင်မေးတယ်ဟိုအဲ့ဒီကလေးက तू ကလက်နဲ့ကိုတန်ဖိုးထားရမယ်ဆိုတော့စိတ်ကိုအဲ့စိတ်ကဝင်နေခဲ့တာပေါ့နော်ဒီချိန်ထိကိုကိုစစ်တပ်ထဲမှာအဲ့ဒီစိတ်မပြောင်းသေးတဲ့ကောင်တွေရှိသေးတယ်ပေါ့အဲ့တော့ तू ကပြီးလို့ရှိရင် तू ကဒီဟိုတက်မတော်ရဲ့အစင်လာ72ရက်ဆိုတော့အထဲထဲမှာလေ तू ကဂျင်းနေထဲထတာကတောက်လျှောက်ပေါ့နော်ဂျင်းနေထဲထတာ तू ကမျိုးစီတစ်စီဆွန်းဆွန်းတစ်စိတ်ခက်ပင်ဇွဲလို့ဆိုတယ်အဲ့ထဲမှာ तू ကအတက်ကိုဗရာဏမထားသောတက်မတော်ဖြစ်သည်ဆိုတော့အချက်ကပါနေတာ哦 तू ကမိမိအတက်ကိုဗရာဏမထားအဲ့တော့အတက်ကိုဗရာဏထားတယ်မလို့ကိုလောလို့တွေးသွားတာအဲ့ဟိုအတက်ကဆက်ရုံအထုတ်လို့ရတယ်လက်နက်ကအဖေနဲ့မင်းမွေးမှရတယ်အဲ့လိုမျိုးကဘလောင်းမရှိဘူးနော်တကယ်တန်ဖိုးอ่ะတကယ်တန်ဖိုးอ่ะဗောနော်အခုဆိုလို့ရှိရင်ဒါဒိုဟိုနီးကဂျင်းနန်းဆောက်ကြီးမှာအဲ့ဂျင်းနန်းဆောက်ကြီးအကြောင်းပြောတော့ဟာဒီဟိုကပြောဖို့မေ့ွားတာဗောနော်အဲ့တော့ပြောဖို့မေ့ွား तू ကဒီဘိုးတယောက်ရဲ့ရဲဘော်နှစ်ယောက်ရဲ့ तू ကဒီမေဝါကီလန်းဆောင်အုပ်ချုပ်မှုကိစ္စလုပ်ဖို့ဆိုပြီးထွက်သွားတဲ့အချိန်မှာ तू ကလစ်တော့လက်နဲ့သုံးလက်ပါွားပါွားတဲ့ဟာကိုအဲ့now yep တိတ်မကြခင်မှာဂျင်းန်းတစောင်းတို့စီကိုထပ်ဝင်တာအဲ့ထဲမှာရေးထားတွေ့တယ်ပေါ့သူကဘာရေးထားလဲဆိုတော့ဒီလက်နဲ့သုံးလက်ကိုတဲ့ဒီနိုင်ငံဟိုဘန်နာမပြန်ပြီးတော့မှကြက်ခံစီရန်ဟုတ်ဟုတ်ဆိုပြီးတော့မှအရင်တော့ကကြတော့သူကလက်နဲ့ကိုတာဝန်ရှိသူကယောရတာဟုတ်တယ်တာဝန်ရှိသူကယောရတာတက်စုမှုဆိုတက်စုမှုတက်ခွဲမှုဆိုတက်ခွဲမှုကယောရတာသူတက်ခွဲကပြေးတယ်ဆိုလို့ရှိရင်ယောရတာအခုနိုင်ငံဘန်နာမဟိုဟာဖြစ်တာဆိုတော့သူကဟိုဒီလနဲ့ယူလာမဲ့စကားစတက်ဖွဲ့ဝင်တွေကိုလေဒါဒီနေရာနေပြောချင်တာကဘာလဲဆိုတော့နိုင်ငံဘန်သူကစစ်တပ်ကနိုင်ငံဘန်နာကနေအဲ့ဒီတနက်ကိုပြန်ပြီးတော့အစားထိုးမှာဟုတ်တယ်အဲ့ဒီတော့ဒီတနက်ဒီနိုင်ငံဘန်နာတနက်ဖြစ်တယ်ဟုတ်တယ်အဲ့ဒီနိုင်ငံဘန်နာကဘယ်လာလဲဆိုတော့ပြည်သူစီကနေလာပြည်သူအခွန်ငွေနေလာတာဟုတ်တယ်အဲ့တော့လနဲ့ယူပြီးတော့စီဒီယန်လှုပ်လာခြင်းဒီပြည်သူတနက်ကိုပြည်သူလက်ထက်ပြန်ပေးလိုက်ရှင်းတယ်အတူတူပဲဆိုတဲ့ဟာကိုစိတ်ရသာယူလာခဲ့စိတ်ထဲမှာနိုင်လောက်သာထမ်းလာခဲ့တစ်ဖက်ငါးနဲ့နိုင်တယ်တစ်ဖက်ငါးလဲဟုတ်အဲ့တော့ तू ကဟိုအသက်ကိုဗရာဏမထားသောတက်မတော်ဖြစ်သည်လက်နက်ကိုဗရာဏထားသောတက်မတော်ဖြစ်သည်အဲ့တော့လက်နက်ကအဖေနဲ့မင်းမွေးမှာဟိုဖြစ်တာကိုလာလောက်ကြာတယ်ဆိုတော့ကိုလာလောက်ကြာဟို तू ကလူကဆက်ရုံအထုတ်တယ်လူလုံးဆက်ရှိတာပေါ့လူလုံးဆက်အတွင်လဲအခုကဟုတ်တယ်ဟုတ်တယ်စိတ်မှုထမ်းအတိတ်ဒီဟိုကောင်ကြီးယူတဲ့ကောင်ကြီးဟိုကောင်ကဒီလိုတွေလိုက်လုပ်ပြီးတော့မှတရားဟိုကဗျာရွတ်တဲ့ဟာကိုလိုက်ပြီးဟိုဟာဖြစ်တဲ့ဟာကြီးအဲ့လိုယူကြောင်မူကြောင်ကောင်ကြီးအကုန်လုံးသူကလူလုံးဆက်လိုမျိုးစစ်တပ်ထဲကိုအတင်းဆွဲသွင်းနေတာဖြစ်တယ်သူကအဲ့ဒီလက်နက်ကိုဗရာဏထားတယ်ပေါ့နော်လက်နက်ကိုဗရာဏထားတဲ့တက်မတော်ဖြစ်တယ်လို့ပဲပြောနေတာပေါ့ဒါလက်နက်ကိုဗရာဏထားတဲ့ကောင်ကြီးအကြောင်းပေါ့နော်ပြီးရင်အသက်ကိုဗရာဏထားတဲ့ကောင်ကြီးရှိတယ်အဲ့ဒါနောက်ဖြစ်စဉ်တကူပေါ့နော်လုံးဝလက်နက်တွေအကုန်လုံးလုံးဝဗရာဏမထားဘူးပြောလို့ပေါ့ဒါသူတို့မှန်တယ်လို့ပြောရမှာပေါ့နော်အဲ့ဒါတော့ဒါကျွန်တော် KIA ကပြင်လိုက်တယ်အဲကျွန်တော်ဒါဟိုဟာဗာလဲကျွန်တော်ကမ်ပိန်းရွာဆိုပြီးတော့အဲ့ဘက်မှာပေါ့နော်ဒါစကားစားနဲ့ဒါပြည်သူစစ်တရား KIA ကပြင်တော့အဲ့ရွာကိုတိုက်ခိုက်သိမ်းပိုက်တဲ့အချိန်မှာသူတို့မှာသူတို့ကင်ဆောင်ထားတဲ့လက်နက်အကုန်လုံးသူကအကုန်လုံးလွတ်ပြပြီးပြေးတာရေချောင်းနဲ့အကုန်လွတ်ပြတာတအားဒုက္ခပေးတဲ့ကောင်တွေဒီတိုင်းထားခဲ့ပေါ့ကျွန်တော်ပြောပြတော့အဲ့လိုမျိုးသူကလွတ်ပြပြီးပြေးတော့ကျွန်တော်အခု KIA တပ်ဖွဲ့ဝင်တွေဒီတော်လိုင်းတပ်ဖွဲ့တွေကအဲ့ဒါကိုရင်ကုန်ပြီးတော့ဆယ်နေရလက်နက်တွေအများကြီးပဲအခုတိဆယ်လုံးကဗီဒီယိုပေါ့နော်ပြီးတော့အဲ့မှာဒါအယောက်တရာကျော်ဒါသူတို့လက်နက်ချတာတော့ရှိတယ်ခုနကလိုမျိုးပေါ့နော်ဟိုပထမဖြစ်စဉ်ကတော့လက်နက်ကိုဗနာနာထားပြီးတော့ယူသွားတဲ့ကောင်အခုအဲ့လိုမျိုးလက်နက်ကိုတအားတန်ဖိုးထားပါတယ်ဆိုတဲ့ကောင်တွေကအခုဘယ်လောက်ထိအခြေအနေဆိုးနေလဲဆိုတော့ဒါ GI နဲ့တိုက်တဲ့တိုက်ပွဲမှာအဲ့လက်နက်ကိုတော့လွတ်ပြေလွတ်ပြေတယ်သူတို့နဲ့ပါလိုက်သူတို့မှပြဿနာတက်မယ်ဆိုတာကိုတော့သူတို့ယူဆထားတယ်ပေါ့နော်အဲ့လိုဖြစ်စဉ်က GI ဘက်ချမ်းနေမှာအဲ့ကရှင်ဘက်မှာတော်တော်များဖြစ်တယ်ကျွန်တော်အစိုးပိုင်းဒါအမူးမောက်တို့ပါတို့အဲ့ဘက်တွေတိုက်တဲ့ချိန်မှာတော့လည်းအဲ့လိုပဲဖြစ်စဉ်တွေဖြစ်တယ်အချို့ဘွဲ့တွေကဘုံကသူကအဲ့စကန်ကုန်းတွေကလည်းအကုန်ထွက်ပြေးကြထွက်ပြေးကြတဲ့ချိန်မှာသူကသူတို့ကိုသူတို့အဲစစ်သားမှန်းတိမှကြောက်သွားကြအဲ့ဒါလည်းဘာဖြစ်လို့ဆိုတာအဲ့ဘက်ကဒေသခံတွေကညင်ညွတ်ကြတာပေါ့နော်သူကဒီကောင်တွေငတ်ပြတ်ပြီးပြေးကြပြေးကြတော့ကြတော့အဲ့နေကအနီးနားမှာရှိတဲ့ဆိုင်လေးတွေအိမ်လေးတွေမှာသူတို့တွေ့ပြီဆိုတဲ့ခါကျရင်သူကထမင်းတောင်းစားကြရေတောင်းတောက်ကြတယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးသူတို့လှုပ်ကြအဲ့ရဒီဒေသခံတွေကလည်းလုံးဝတာဝန်သိတယ်တခါကျကိုင်ကိုဖုံးဆက်တာပြီးသားခဏနေလာခေါ်သားခဏနေလာခေါ်သားပြီးပေါ့နော်အဲ့လိုမျိုးတာဝန်သိတယ်အကုန်လုံးပိုင်းပြီးတော့ကူညီကြတယ်ပေါ့နော်အဲ့ကြနောက်ပိုင်းဒီကောင်တွေကသူတို့မှစစ်သားပုံစံနဲ့ပတ်သက်တဲ့ဟာအကုန်လုံးသူတို့ကမရှိစေချင်တော့ယူနီဖောင်းဆိုလည်းကုန်ချွတ်ထားခဲ့အကွင်းမွေးဆိုလွတ်ပြစ်ထားခဲ့နောက်ဆုံးအဲ့ဘက်မှာအဲ့ဒီကလေးတွေကမိုးရွာတော့မိုးရွာလည်းထွက်ဆော့ကြတာပေါ့ထွက်ဆော့တော့အဲ့လိုဖားရှာငားရှာအဲ့လိုရှာရင်းနဲ့ပ
ပြန်လာရင်တဏ္ဍကိုတယောက်ကို၄ငါးလက်၄ငါးလက်ထမ်းလာသူတို့အဲ့ငါးနိုင်တဲ့မြောင်းနေပါလေအဲ့လိုမျိုးအိုင်နေတွေကနေပြီးတော့တဏ္ဍတွေတွေ့တွေ့လာလို့ပေါ့နော်ဒါတကယ်တမ်းပြောရင်တော့အနေတော့များတယ်ပေါ့နော်ဒါပေမဲ့လည်းအဲ့ကလေးတွေကအဲ့လိုမျိုးတယောက်ကို၄ငါးလက်၄ငါးလက်ထမ်းလာပြီးတော့ယူလာကြအဲ့စစ်သားတွေအကုန်လွတ်ပြစ်ခဲ့ကြအဲ့လိုမျိုးဖြစ်နေတဲ့ဒါရှေ့ပိုင်းကာလအိမ်မှာဖြစ်လာလိုက်တာအခုချိန်ထိဖြစ်နေတော့မှာပေါ့နော်အဲ့ပြောရမယ်ဆိုရင်တော့ကချင်ဘက်မှာဆိုရင်တော့လုံးဝသူကအသက်ကိုပဲပဓာနာထားတယ်ဆိုပြီးတော့ပြောရမှာပေါ့နော်ဟိုအဲ့ဒါနဲ့ပတ်သက်လို့ဟောအဲ့ဒါလေဆွန်ဟိုပါဘို့သူကဒီဟိုတော့ဗရမပြောတဲ့အပိုင်းလိုပဲသူကဂျင်းပဲဒါလဲဂျင်းပဲဂျင်းပဲသူကဘာလဲဆိုတော့ဒီမစားရဲမဲ့တင်းနေပဲဖို့အတွက်ကသူကတခါတည်းတခါတည်းဟိုကလှုပ်ထားပြီးသားပေါ့နော်အမေလဲဒီ60ပြောင်းဆိုလို့ရှိရင်မင်းတို့စကန်းဆုံးခွာမဲ့အချိန်မှာဒါဟိုကိုမတည်နိုင်တော့တဲ့ပစ္စည်းမှန်သမျှဖျက်ဆီးခဲ့ဖျက်ဆီးခဲ့ဟုတ်တယ်နော်60ပြောင်းနဲ့လက်ပြုံးပင်ဖြုတ်ပြီးတော့မှထည့်ခဲ့လိုက်တာတို့ဘာတို့120ပြောင်းတဲ့ဟိုအဲ့လိုမျိုးလှုပ်ခဲ့တာတို့ဒီဒီ2.5မှာဆိုလို့ရှိရင်လည်းဖြစ်စင်နေအဲ့လိုဖြစ်စင်နေတို့တော်တယ်သွားတော့ကလည်းတွေ့တယ်လေအဲမောင်းတော့နေပြီးပြောင်းနေကောက်နေတာတွေတိရပြောင်းကိုကောက်အောင်လှုပ်လိုက်တာတို့ဒီလိုမျိုးတွေပေါ့နော်အဲအဲ့လိုမျိုးတွေအားစားတို့ကဒီခါဒီဒီတော်လိုင်းတက်ဖို့လက်ထဲကိုရောက်သွားလို့ရှိရင်တို့ပြန်ပြီးတော့မှဘင်းခံရမယ်အဲ့ဒီတွေတို့လူကြီးတွေကလည်းတခါတည်းဟိုအဲ့ချောက်ကျင်ရုပ်တဲ့ဟာကသူကဒီအယိုးကိုဆွဲနေတာညီလေးဘာလို့ရွာမီးချို့တာလဲဒီအခြေခံရမယ်သွားတာတော်လိုင်းတက်တို့ဒီနားမှာအတိုက်ခံလိုက်ရတယ်အတိုက်ခံရင်တော်လိုင်းတက်ဖို့ရဒီရွာကိုအခြေပြုပြီးတော့မှဒီရွာနေစားနေရိတ်ခါရမယ်ဒီရွာထဲမှာတို့ခိုးအောင်ပြီးတော့မှငါတို့ထွက်တိုက်တယ်ဆိုတဲ့ဟာယူဆပြီးတော့မှသူကနီးစက်တဲ့ရွာကိုသွားပြီးတော့မှသူကကြွမနိုင်ကြည်မီနဲ့ရှိုးဆိုပြီးသူကသွားပြီးတော့လိုက်လို့တယ်အဲ့လိုပဲလင်းနေကြောက်လဲအောက်ခြေတိုင်ရင်မူကအောက်ခြေကတိုက်တဲ့တိုင်ရင်မူကစိတ်သက်တွေကြာနေဘာမှမလုပ်နိုင်တော့လုံးနိုင်တော့ခါရအဲ့ဒါငါတို့လေနဲ့ပြည့်ကူပေးမယ်မြေပုံညွှန်းပေးဆိုတော့ဟိုသူကပြည်သူမပါတဲ့ခါကြတော့ညီပြည်သူကစစ်တပ်ဘက်ကစကားသားဘက်ကမပါတဲ့ခါကြတော့တော်လိုင်းတပ်ဖွဲ့ဗန်နားမှာရှိတယ်သူမြေပုံကနေကြည့်ပြီးမပြောတတ်ဘူးမသိဘူးဟုတ်မပြောတတ်ဘူးမပြောနိုင်တဲ့ခါကျသူရန်တမ်းပြီးတော့မှလူစုလူဝေးရှိတယ်လို့ထင်တဲ့နေရသူရှောက်ပြီးပေးလိုက်တာပေးလိုက်တဲ့ခါကျတော့ဟိုမှသွားပြီးတော့မှစေးပေးချောင်းနေနေတဲ့နေရမျိုးတို့ဟိုဟိုကလေးတွေဟိုဟိုဟိုတစ်ခေါက်လာပါလေပွဲလုံးနဲ့ပစီကြီးလာပါလေအဲ့ဒီမှဆိုလို့ရှိရင်ဟိုလိုက်ခတ်တော့ဘီလိုအဲ့အဲ့လိုမျိုးတော့နော်အဲ့လိုမျိုးနေရာတွေဟိုတော်လိုင်းတက်ဘွဲ့ဘယ်နေရာမှာနေလဲဆိုတာသူတို့မသိဘူး။ဘာကြောင့်မသိရလဲဆိုတော့အဓိကပြည်သူမပါ။အဲအသင်းတရင်ကအဓိကပေါ့နော်။တရင်ကပြည်သူမပါတဲ့အတွက်သူတို့ဘာမှဟိုဟိုမဖြစ်ဘူး။ဟိုတရင်မရဘူးပေါ့နော်။တရင်မရလို့အဲ့လိုမျိုးရန်တမ်းပြီးလောက်တာပေါ့။အဲ့တော့မစားရဲမဲ့တဲနေပက်တာကဒီလိုမျိုးဒီလိုဟိုစောက်ကျင်ရုပ်ချင်းတွေကဟိုအပေါ်မင်းအောင်လည်းနေစပြီးတော့ဟိုအောက်ခြေစစ်သားတွေဒီကိစ္စတွေကိုအယိုးဆွဲနေတာပေါ့နော်။ဟောလာပစ်တယ်ဆိုလို့ရှိရင်စနိုက်ပါနဲ့လာပစ်တယ်ဆိုလို့ရှိရင်အဲ့ဒီစနိုက်ပါကြီးကဘာကြီးလဲဟိုမှန်သွားတယ်ဆိုခဲရင်တော့ပဲပေါ့နော်ဘာကြီးလဲပြီးရင်ဒီဟာကငါတို့အကွာဝေးဘလောက်ကနေပြစ်နိုင်တာလဲဒါဆိုလို့ရှိရင်ဒီကောင်ဒီတော်လိုင်းတက်ဖွဲ့ကဘယ်နားမှာရှိတာလဲငါတို့အားဆိုလို့ရှိရင်ဘယ်နားလောက်ကိုပြက်ပြစ်မှတော်လိုင်းတက်ဖွဲ့ကိုထိမယ်ဆိုတဲ့ဟာကိုသူတို့မစိမ်းနိုင်တတ်ဘူးမတွေးတော့ဘူးမတွေးတော့ဘဲနဲ့ရန်တမ်းပြီးတော့မှအဲဒီ338တို့308တို့ဘာတို့ဒီသူတို့မသိဘူးညီစစ်တပ်မှာရှိလဲမရှိဘူးအဲ့တော့မရှိဘူးဒီဟာတွေရဲ့အကွာဝေးလေသူတို့မခံမနိုင်ဘူးဘာလို့ဆိုဒီကြည်နေတဲ့ပြည်သူတွေကမင်းတို့ကစစ်တပ်ကမလုံနိုင်တာတွေကိုလိုက်ထောက်ပြနာလားသူတို့ပြင်စေချင်လို့လားဆိုမဟုတ်ဘူးစစ်တပ်ကလုတ်ကိုလုံးလဲမလုံးတတ်တော့ဘူးထပ်ပြီးတော့လေဒီဟာဆွမ်းအားကုန်ပဲဒီတက်ထပ်ပြီးတော့မှသူတို့မှဟိုဟာဖြစ်ဖို့လေမရှိတော့ဘူးအဲ့တော့ဒီတက်ဆွမ်းအားကောင်းညင်တော့စစ်တပ်ကဘာစကားစားဘာလုပ်ရမလဲဆိုအကုံလုံးအဘွားဖြစ်ပြီးတော့မှလူစားအကုံလုံးထိုးမှာပဲနိပညာအသစ်တွေပြန်ပြီးတည်ထွင်မှာပဲရမှာဒီမင်းအွန်လိုင်းနဲ့ဒီကောင်နေနဲ့သွားရင်တော့ဒီတိုင်းပဲသွားနေမှာပဲအဲ့ဒီအတွက်ဟိုတို့ဒီလိုမရှိဘူးဆိုတော့တို့နှိမ်တာမှန်တကယ်ကိုရီးယားဟိုသူတို့ကဟိုတမျိုးတွေးတာပေါ့နော်ပြည်သူကဒါလည်းဟိုပြည်သူဘက်ကတွေးတဲ့ဟာလည်းမှန်ပါတယ်ဟုတ်ဟုတ်အဲ့တို့ဘယ်လိုလုပ်ရမလဲဆိုတော့မတွေးတဲ့တော့ဘာဖြစ်လဲဆိုတော့စနိုက်ပါနဲ့ပြစ်ပြစ်နေတာကဒီခွေးကုန်းမှာတော့ဆိုလို့ရင်စနိုက်ပါနဲ့ပြစ်ပြစ်နေတာကဒီမင်းလက်ပံဖလူးရွာမှာအိုအခြေဆိုင်ပြီးတော့မှငါတို့စီကိုလာလာပြစ်နေတယ်လို့သူတို့ကထင်တာထင်ပြီးတော့ဘာမှမဆိုင်တဲ့စာတင်ညောင်းကိုလှမ်းပြီးတော့ပြစ်တယ်အဲ့တော့ဒီအတွေးတွေကဒီလိုမျိုးရှိနေတုံးပဲပေါ့နော်စောက်ကြီးညုပ်တဲ့အတွေးတွေကအဲကြောင့်သူကဒီဟွာမှာဆိုလို့ရှိရင်ခွေးကုန်းမှာဆိုလို့ရှိရင်မတွေ့တော့120ဘုံသီးတွေအင်နာကျွန်းနဲ့ချခဲ့တယ်မတည်နိုင်တဲ့ဟာတွေအဲ့တော့ဒီညာနာစောစောကြီးရဲ့တော်လိုင်းတက်ဖို့တွေကဘယ်လိုလုပ်လိုက်နိုင်နိုင်မှာတော့ဟိုအပေါ်မှာနည်းနည်းကြံတဲ့ဟာတော့3လုံးလား4လုံးလားမသိဘူးနှိုက်လို့ရရတယ်ဟိုအောက်တဲကကျတော့ယွန်းလို့ဘယ်သူကဟိုဟာဖြစ်တော့မှာလဲအဲ့လိုမျိုးပုံတော့ဒီကောင်တွေကသူတို့
ကိုပြန်ပြီးတော့ဟိုဘာဖြစ်မဲ့ဆူးညောင်ခလုတ်ဖြစ်မဲ့အရာတွေကိုဖျက်ဆီးပစ်ခဲ့ဖို့ဆိုတော့ဟာကဟိုဟိုအရင်ကလေးကဒါအယိုးဆွဲနေတဲ့ဆောက်ကျင်ရုပ်ရှင်ကအယိုးဆွဲနေတဲ့ဟာလို့ပြောရမှာပေါ့ဟုတ်ဟုတ်အဲဒါကတော့ဒါကျွန်တော်ပထမဟာကတော့ဒါလုံးဝလက်နက်ကိုပဲပဓာနထားတယ်လက်နက်သားလင်းအဓိကဆိုတော့အကျင့်ဆိုးနေပေါ့နော်သူတို့ရဲ့လူတွေဘလောက်ထိဘလောက်တည်ဂီယုံဆိုင်ကိုပြစ်ထားခဲ့တယ်လက်နက်လေးပြန်ပါရပြီဆိုတော့ပုံစံမျိုးနဲ့လှုပ်သွားတယ်ဖြစ်စဉ်ရဲ့ပြီးရင်အဲ့လောက်လက်နက်ကိုတန်ဖိုးထားပါတယ်ဆိုတော့ကောင်တွေကနောက်ဆုံးမစားရတဲ့အမေတဲ့နဲ့ပတ်ဒီလက်နက်ကြီးပါလာရင်ငါတို့ကဒုက္ခများတယ်ဆိုပြီးတော့ချောင်းလေးတွေပါပြစ်ထုတ်ပြစ်ခဲ့တဲ့ဟာမျိုးတွေပေါ့နော်အဲ့ဟာမျိုးတွေမြင်ရအဲ့တော့ကြောင့်ကျွန်တော်ကအဓိကတော့ပြောချင်တာဒီမင်းတို့အဲ့လိုမျိုးဟိုဟာဖြစ်မဲ့စားပေါ့နော်တွေးရမှာငါတို့ကိုတန်ဖိုးမထားတဲ့ခေါင်းဆောင်တွေနဲ့ငါတို့ကဘာလို့နေမှာလဲဟုတ်တယ်နော်ပြီးရင်ငါတို့ဒီ12,000 လောက်ပဲတန်တဲ့လက်နဲ့လောက်တော့မှငါတို့တန်မိုးမထားတဲ့ခေါင်းဆောင်နေစီမှာငါတို့ကဘာလို့အသေးခံပါလဲအဲဒါကြောင့်ငါတို့ကဒီလက်နဲ့တွေနဲ့အတူလက်နဲ့ပါယူလာခဲ့စုငွေပေးအောင်ပါအဲ့လိုမျိုးဒါဒီဘက်ကိုပူပေါင်းလာတဲ့ဟာမျိုးကပဲအဲသူတို့အတွက်ပို့ပြီးတော့ဒါရွေးချယ်မှုမှန်ကန်တဲ့ဟာဖြစ်မယ်ဆိုတဲ့ဟာကိုပြောချင်တာပါเนาะအဲပြီးတော့ကြအဲခုနကလိုမျိုးဟာကကြတော့ဒါကြောင့်ဒုတိယဖြစ်စဉ်ကကြတော့အဲ့လောက်ထိဒါဟိုဟာဖြစ်ပါတယ်ဆိုတဲ့အချိန်မှာတော့မှဒီလက်နဲ့တွေကိုသူတို့လုံးဝမလိုချင်တော့ဘူးအဲပြီးရင်ခုနကလိုစွန့်ပစ်တဲ့အထိဖြစ်သွားတယ်အဲအဲ့လိုမျိုးဆွန့်ပြစ်မဲ့စာပုံထားခဲ့ပေးပါဘာလို့ကြံပေးချင်တာကျွန်တော်အဖွဲ့တွေအခုချမ်းချမ်းစည်းစည်းနဲ့လိုက်ပြီးရင်းငုပ်ပြီးရှာနေရတယ်ဗောနော်အဲ့လိုဒုက္ခမပေးကြပါနဲ့ဆိုတော့ဟာကိုလည်းပြောချင်တာဗောနော်ဘလိုပဲဖြစ်ဖြစ်ဒါကြောင့်ကဟာသားလေးနှောင်းနှောင်းကြီးပြောတယ်ဆိုတာလည်းဒါပြည်သူတွေနောက်ထောင်မှာပြင်းပါဆိုလို့ဗောနော်ဘလိုပဲဖြစ်ကျွန်တော်ဒါဒီသတင်းတွေကအားရစရာကောင်းတဲ့သတင်းတွေဖြစ်တယ်အဲ့တော့ရှေ့ဆက်ပြီးတော့လည်းဒီလိုအားရစရာကောင်းတဲ့သတင်းတွေကထပ်ပြီးတော့ရှိလာအောင်ပါပဲဆိုတော့ဒီနေ့ကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်